ကျွန်တော်အခုထပ်ပြီးတော့ဟိုဖြစ်ပြီးတော့မှပိုင်းอ่ะဒီကောင်နာလက်ဝမ်းပေါ့အဲ့ကောင်အရင်ဟိုမစတာကန်ထဲမှာမီလင်းလောက်ပေါ့အဲ့ဆိုကျွန်တော်ဒီ file နဲ့နေပြီးတော့ open ပေါ့ဆိုတော့ကျွန်တော် solid work file ဒီကောင်နာလောက် open ပေါ့အဲ့ကောင်ယူလိုက်ယူလိုက်ဆိုရင်ကျွန်တော်ဒီကောင်ကို ISO နဲ့ကြည့်လိုက်မှာပေါ့ဒီလိုဖြစ်နေတကယ်တမ်းကကျွန်တော်ဒီလိုဖြစ်အောင်ဒါမျိုးလေးပေါ့ဒီ wine အပေါ်ကိုကျွန်တော်ဆက်ဖြစ်အောင်အခုဒီလိုဖြစ်နေဆိုရင်ကျွန်တော်ဒီကောင်ကို change translate to plain transform and translate to plain ပြီးရင်ကျွန်တော်ဒီကောင်ကို select လုပ်လိုက် body selection ပြီးရင် unselection ပြီးတော့ဆိုရင်ကျွန်တော်က copy မဟုတ်ဘူးပြီးတော့ရင်ဒီကောင်တော့ကိုကျွန်တော် y ချင်းလိုက်ပြီးရင်နေလိုက်အဲ့ပြီးကျွန်တော်ချက်ကြည့်ချင်ဒါပေမဲ့ဒီ point ကကျတော့ဒီမှာပဲရှိတယ်ကျွန်တော်ဒီကောင်ဒီပို့လို့လေးရတယ်ဒီဘက်ထိတ်ပို့လို့လေးရကျွန်တော်ဒီထိတ်ကိုဒီဘက်ကိုပို့လိုက်ပြီဒီအလေကောင်လေးပေါ့အဲဆိုရင် move to origin ဒီမှာကျွန်တော်ဒီကောင် center point အဲ့ပို့လိုက်ပြီပို့လိုက်ဆိုကျွန်တော်ကောင် color ကိုဖြောက်လိုက်ပြီးတော့ဆိုရင်ကျွန်တော်တို့ကဒီ mention နေပြီးတော့ meaning ပေါ့အဲ့ပြီးရင်ကျွန်တော် stock set အဲ့မှာကျွန်တော် return ခဲ့ပြီးရင်ဒီ body selection ကို select ပေးမယ်ပြီးရင် unselection ပြီးတော့ဆိုရင်ကျွန်တော်အမှန်ချင်းနှိပ်လိုက်အဲ့ပြီးတော့ဆိုရင်ကျွန်တော် top view ကြည့် top view ကနေကျွန်တော်တို့ကဒီကောင်နှစ်ကောင်ကိုကျွန်တော်ယူအဲ့ကြောင့်အရင်ဆုံးကျွန်တော်ဘာလုပ်အောင်မလဲဆိုတော့ဒီ solid body ကိုကျွန်တော် survey body ပြောင်းမယ်select all solid entity အဲ့ဒါနှိပ်မယ်ပြီးရင်ကျွန်တော်တို့ကဒီ bubble surface အဲ့ပြီး surface from solid ကျွန်တော်အကောင်ယူလိုက်မယ်ပြီးရင်အမှန်ချင်းနှိပ်လိုက်အဲ့ဆိုရင်ဒီကောင် surface ဖြစ်သွားဒါပေမဲ့ solid လည်းရှိနေသေးတယ်solid တော့ surface တော့solid ကို surface ကိုထပ်နေရပေါ့ထပ်နေရဆိုကျွန်တော် solid ကိုကျွန်တော်မလိုတော့စောစော select all solid entity အကောင်နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော် delete နှိပ်လိုက်အဲ့ဆိုရင်ဒါကြီးက surface ပဲဖြစ်နေအဲ့ပြီးတော့ဆိုကျွန်တော် top plane ကိုယူလိုက်ယူပြီးတော့ဒီကောင်ကို select ပြီးရင် home ထဲကနေပြီးတော့ height လုပ်လိုက်ပြီးတော့ဆိုရင်ကျွန်တော် surface ထဲမှာပဲwireframe ထဲမှာပေါ့ဒီကောင်ကိုဒီ wireframe လေးလုံးအပြင်ဒီကောင် select ပြီးမယ်ပြီးရင် unselection ပြီးမှရနေတယ်ကျွန်တော်လိုချင်တာဒီဘက်နဲ့ဒီဘက်ပဲလိုချင်ဒီကောင်မလို့ဒီကောင်နဲ့မလို့အဲ့ဆိုအဲ့ကောင်ကိုဖြတ်မယ်ဆိုတော့ကျွန်တော်ဒီပိုင်းဖြတ်လိုက်တော့ဒါဆိုပြတ်သွားဒါဆိုရင်ကျွန်တော်ဒီတစ်ခုရဒီတစ်ခုရပဲရှိအောင်အဲ့ပြီးတော့ဆိုရင်ကျွန်တော်ဒီ height ထားတာကိုပြန်ဟောတိုက်ဆိုရင်ဒီအောက်ကလေးကိုကျွန်တော်သိချင်တယ်ဘယ်လောက်လဲသိချင်တယ်ဆိုတော့ကျွန်တော် wireframe ညနေပြီးတော့ဒီကောင်လေးကို select ပေးလိုက်မယ်ပြီးရင်လုံမြလေးပြထားပေါ့ဒီ down နဲ့ဒီ down ပေါ့ဒီ down ကြိုက်တဲ့ down ကတ်ကျွန်တော်ဒီအခုဒီ down ကိုပဲကျွန်တော်ယူထား point ယူထားပြီးသားဆိုရင်ကျွန်တော်အမှန်ချင်းနှိပ်လိုက်အဲ့ဆိုရင်ကျွန်တော်ဒီမှာ wireframe ဒီမြင်းလေးပေါ့နှစ်ခုရှိမယ်ပြီးရင်ဒီမှာတစ်ခုရှိမယ်သုံးခုဒီကောင်ကျတော့အောက်ကိုဘယ်လောက်ဒီကောင်အောက်ကိုဘယ်လောက်ထိုးဆင်းရမလဲဆိုတော့သိဖို့အတွက်ကျွန်တော်ဒီကောင်လေးကိုဒါက point ယူလဲရပါအဲ့ပြီးသားဆိုရင်ကျွန်တော်2ပတ်ထဲကနေကျွန်တော်ကောင်တာကိုပဲသုံးပြီးရင်ကောင်တာကဒီကောင်ရယ်ဒီကောင်ရယ်ကျွန်တော်ဒီလိုလာမယ်ဒီလိုပြန်သွားမယ်အဲ့ပြီးသားဆိုရင်ကျွန်တော်2ကိုကျွန်တော်2 fader ကဒီကောင် MA ကိုယူထားတယ်ပြီးရင်ဒီကောင်ဘာ2သုံးမှလဲဆိုတော့ကျွန်တော်10သုံးလိုက်free rate ကိုကျွန်တော်1500လောက်သတ်မှတ်လိုက်ပြီးရင် spinning speed ကိုကျွန်တော်3000လောက်သတ်မှတ်ဒီကောင်ကို
ဒီထိုးစင်းတာကိုကျတော့ကျွန်တော်ထိုးစင်းတာကိုကျတော့ဒီ300 300ပေါ့300 400ပေါ့400လောက်ထားလိုက်ဟိုဒါကတော့ဒီလောက်စီရကပ်ပါရမီတာကျွန်တော်ဒီမှာအောက်ကိုသူကထိုးစင်းသွားအောက်ကိုတစ်စင်းချင်းစီဘယ်လောက်စီထိုးစင်းသွားမှာလဲဆိုတော့သတ်မှတ်ခိုင်း1ဒါမှမဟုတ်0.5 0.5လောက်ထား1လောက်ပဲထားလိုက်ပါဒီမှာတော့ကျွန်တော်ထည့်သေးဘူးဒီကောင်လည်းမပြင်ဘူးဒီကောင်လည်းမထည့်သေးဘူးဒီမှာဒီကောင်အောက်ကိုအနက်ဘယ်လောက်လဲဆိုကျွန်တော်ဒီမှာဆော့ကျွန်တော်သတ်မှတ်ခဲ့တယ်အကောင်လေးကို19.35အပြင်ကျွန်တော်ဝင်နေလိုက်ဒါဆိုရင်သူအထဲထဲကိုဝင်သွားတာဘယ်နေရာမှာပြန်မှာလဲဆိုတော့ဒီမှာ cut ပါအဲ့ဒါကိုကျွန်တော် left ကို right သတ်မှတ်လိုက်ဒါဆိုရင်သူအပြင်မှာဒီလိုလေဒီကနေဒီလိုလာတယ်ပြီးရင်ဒီကနေဒီလိုပြန်သွားတယ်ဟုတ်လားအဲ့ပြီးလိုက်ဆိုရင်ကျွန်တော်တို့အဲ့ဒါကိုကျွန်တော် share run ကြည့်လိုက်အဲ့ဒါကိုကျွန်တော်တစ်ချက်တွက်ဒီလိုလေးဖြစ်သွားတယ်အဲ့ဆိုရင်ကျွန်တော်ဒီကောင်းကိုကျွန်တော်ခြေကုပ်ထုတ်ကြည့်MC file ကျွန်တော် desktop ပေါ်မှာပဲတင်ထားလိုက်ခြေကုပ်တစ်ချက်ကြည့်လိုက်ဒါဆိုရင်သူ့ရဲ့ခြေကုပ်တွေပေါ့အဲ့ထက်မှာကျွန်တော်မလိုအပ်တဲ့ဟာတွေကိုဖယ်လိုက်ပေါ့ပြီးရင်မလိုအပ်တဲ့ဟာကိုဖယ်ပြီးရင်ကျွန်တော်ပြင်ရရှက်ပြင်ပေါ့အဲ့ပြီးတော့ရင်ကျွန်တော်ဒီကောင်းကိုဘယ်လိုပြင်မှာလဲဆိုတော့အောက်ကိုဘယ်လောက်စီထိုးဆင်းသွားမှာလဲဒီအောက်ကိုဘယ်လောက်စီထိုးဆင်းသွားမှာလဲဆိုတော့ကျွန်တော်1လောက်ထားလိုက်မယ်ဒီ finish အတွက်ကကျွန်တော်မထားတော့ဒီကောင်လဲပြင်တော့ဒီကောင်ကြတော့အပြင်ကိုဘယ်လောက်စီထွက်သွားမှာလဲဆိုတော့ကျွန်တော်တန်းထားတာဖြစ်တဲ့အတွက်ကြောင့်မို့8လောက်ခွဲထားလိုက်မယ်ဒီကောင်ကို3ခါလောက်ပဲထွက်လိုက်3ခါအပြင်ကို3ခါလောက်အဲ့ဆိုရင်ကျွန်တော်တစ်ချက်ကြည့်လိုက်ဒါမျိုးလေးပေါ့အဲ့ဆိုရင်ကျွန်တော်ဒီအပိုင်းလေးမှာကြံ့နေအောင်ပါတစ်ချက်ကြည့်လိုက်အကုန်လုံးမစားဘူးပေါ့ဒီလို quick click ကြံ့နေအောင်အဲ့လိုအဲ့ဆိုရင်ကျွန်တော်ထပ်ပြီးတော့နောက်ထပ်9ခါလောက်ထွက်လိုက်ဒါဆိုရင်မကြံတော့ကျွန်တော်တစ်ချက်ကြည့်လိုက်နည်းနည်းမြန်လိုက်ကျွန်တော်လိုချင်တဲ့ဒီလိုဆော့ဆော့solver မှာဆွဲထားတဲ့ပုံစံလေးတိုင်းရတယ်ဆက်မှာခုတ်စားလိုက်အဲ့ဆိုရင်ကျွန်တော် G code ထုတ်ပြီးတော့တခါတည်းမဖြစ်လို့ရတယ်ဒီဟာလေးပေါ့အဲ့ဒီမှာကျွန်တော်လိုအပ်တာတွေကိုပြန်ပြင်ပေါ့ကျွန်တော်ဆက်ပေါ်မူတည်ပြီးတော့လိုအပ်တာတွေဖြုတ်